ီတို့သာလို့ဒီကိုတာဝေမောမောကိုဝါဒီလာစင်နေမုကနွေရောမွက်ဝေမွွ့နွေကစီနွေနွေလက်နွေမွအောင်ဝေနီနွေနော်နော်မုကနီယောခံတော်လလက်စခီအစတာတူအပရောပဟေလန်ငါမာကစားယေရှုခရစ်၌တိုင်းတန်တန်ထမောဆောက်အောင်ကောင်းလေအဝေအောက်ကေဘာဘာဆောက်အောင်ကောင်းရောအဆိုးဆိုးအကြာကြာအငိုင်းပင်လေပေါတန်တာဝေတာလစကလိုက်တော်သမင်းတော်နော်ကစားယေရှုခရစ်အစိတ်ပါဝေစကလိုက်တော်အခန့်ထိတ်ကမင်းတော်မောက်ကိုအပမှုနော်မာသာဘူဆလုတို့ခွေးတို့အော်သူဝေလက်စပလန်ဖာအတော်နော်စကလိုက်တော်နိမေကမင်းတော်ကစားယေရှုခရစ်အစိတ်ပါဝေမောက်ကိုပမ်းမှုနော်မာသာဘူပပနေပူလကလဲအန်ခမနေထမလာလဲအကြီးအတော်နော်နော်ကစားယေရှုခရစ်ဖင်နေပါစကလိုက်တော်သမေကမေနော်မောက်ကိုပန်းမှုနော်မာသာဘူပခွေရှလဲဝိပန်သာယာဂိလဖာတို့လန်းဝေလဲစဖောယာအားလဖာခွေရှုခုဝေတာတော့ဓမ္ပဝိုက်ဖြီးသူသားလို့ဒီကိုယေရှုခရစ်အတိုင်းတော်ကံကြပါလဲစကလိုက်တော်သမေရောအဖောဘဝေဒီကိုဝါဒိမွဲပကစောမောအခါရှောင်းဝေတာမောက်ကိုပန်းမှုနော်မာသာဘူပခွေရှလေဝိပန်အဂိုင်နော်နော်ပခွေရှလကလေအခလောခွာယာလေဝိပန်အခါတော့ခွေနိယာအကြီးတဲ့ယာအာနီမင်းနော်နော်အဝေယောအမွဲ့ယာအကြီးနော်အောက်ကိလန်းထားဝေလေအနိုင်ပန်တာအမွဲ့ယာအန်နော်မာစခွေရှခွေဝေတာလေဇပလန်ပန်နော်နော်ဓမ္မဝတ်ကြီးတို့ထားလို့ဒီကိုကစားရင်ရှုခရစ်တန်တန်ထမောဆောက်အောင်ကောင်အဖန်းတော်စေဆောက်အောင်ကောင်ဘူအကြီးလက်ပါအဝေအတော်ဆောက်အောင်ကောင်ဘူအနန်းလက်ပါစေအောက်ထိုင်ဟုတ်ဝေတာချမ်းချမ်းတော်တော်မောက်ကိုပန်းမှုတော်မာဘဘောပခွေရှာအတော်ညာကြီးတော်ကာနေခွေလန်ထားဝေလန်နိုင်ပေါ်ညာအန်းတော်ကဘာခွေရှုခွေဝေတာကစားရွာမောက်ကိုပန်းမှုအဖန်းပရှာအကြီးလက်ပါကနုတ်လာကနစ်ဝေတာပရှာအန်းလက်ပါကဘာလေးနုလားဝေတာလေရမီအဖန်းတော်ကဲမုကနီယောပကန်ခသောမောလန်တိုင်းပတနစေဒါယောမွဲ့ဝေပရှာအကြီးကလာရုပ်လားအကိုင်းတော်မုကိုနီတဲ့ပစတမအဖေါ်ဒီပဒေါဆံခွေမုခေါ်လိုက်အစအန်နေဝေမှာပကတ်ကိုင်လေပရှာအကြီးကလာကနေဝေတာတော်ဘို့တို့ပကဒေါဆံခွေမုခေါ်လိုက်အစအန်လွေကနေဝေအကန်ဘုရားမအောင်ကေလန်တိုင်းပစ္စတမလည်းကဆရွာအစုဖမ်းတော်။ဤပအောင်ကေတို့၌ပတလည်းကဆရွာဤကောင်။ပကစောင်းမောင်ပေးခွေအဝေအစမာလုံးလက်ပါဆွာမှုဘူခေါလိုက်အံလွေပါ။ကနေ့ဝေတာဘူဘူရောင်ရောင်။ပကကိုင်ထံဘူခေါလိုက်အတ္တိအပလိုက်ဒီတော်တော်။ပကကိုင်ထံဘူခေါလိုက်အတ္တိအပလိုက်ကံကဆရွာအလိုလောက်အောင်ပါတာ။ဘူတို့ပကကိုင်ထံမောက်ဖို့ပန်းဖို့လက်ပါအကံယောသအဆဆုံအောင်ဝေတာနော်လောကစားယောနော်လေပပနာခေါဆံယာစက္ကစကိုင်းနဆဆံအကလာမွဲ့လက်ခွေရှုထပါပါတာဖေခိုက်ဖေပထိုင်ပါလေပဒါကတိပါကနော်လောသံဘဝတိတို့ခါလို့ဒီကိုပုဂံခုကလုံအဖာသာဆတံလက်ပါအောင်ဝေတာအာမေအာစိဒေတာဇလပါယောအကလာပစ္စတရေကံလောက်အောင်ပါတာဘို့တို့ပကကိုင်တံပရှာအကြီးလက်ပါကောပကထောင်းဝေလေယောအမုတ်ကိုပန်းမှုရန်ပကပါခရစ်စုခုတ်ဝဲခုတ်ပါဝိညာဏလောအိုက်ကွေးပါသံဘဝတိတို့ဒီထောင်းအလုံးမွေပကကိုင်တံပရှာအကြီးလက်ပါလေမွေကတော့နင်းပါကစားယောအမုတ်ကိုပန်းမှုဘို့ဒီကိုဝါဒီလာစေမွေကစားယောသူရေးဆိုဘွားပါနဲ့ဒီကိုဝါဒီလာစေ